အစိုးရနဲ့ဗဟိုပန်ဒွားတောင်ထိန်းချုပ်လို့မရနိုင်တဲ့ဘစ်ကွိုင်ငွေကြေးစနစ်ကြီး2009ခုနှစ်မှာ James Hall ဆိုတဲ့အနာကက်အမျှော်မြင်ရှိတဲ့လူတစ်ယောက်ကအဲ့ဒီချိန်ခါတော့လူတစ်နေပြီးတိတ်မကြဘူးကြတဲ့ဘစ်ကွိုင်ကိုသူစပြီး mining လုပ်ခဲ့ပါတယ် mining တွေအချိန်တော်ကြာလို့တော့ James Hall တစ်ယောက်ဘစ်ကွိုင်ပေါင်း 8,500 ထိတောင်စုဆောင်းလာနိုင်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီချိန်တော့တော့ဘစ်ကွိုင်ဆိုတာကအခုလိုလူတိုင်းကတမတ်တမောဖြစ်နေရတော့တဲ့အထိနာမည်ကြီးတဲ့အရာတစ်ခုမဟုတ်တဲ့အပြင်အဲ့ဒီတော့ကဘစ်ကွိုင်တစ်ခုရဲ့တန်ဖိုးဆိုတာကလည်းဒေါ်လာရဲ့တစ်စက်လောက်တော့မတန်ခဲ့ပါဘူး။နောက်ပြီးဘစ်ကွိုင်ကို mining လုပ်တဲ့အခါမှာ James Hall ရဲ့ကွန်ပျူတာကြီးကလည်းပူတက်လာပြီးစူညံတန်တွေပါထွက်လာတယ်ဆိုပြီးတော့ mining လုပ်နေတဲ့ James Hall ကိုတစ်ချက်တူကခဏခဏညှို့ညင်နေတာကြောင့်မို့စိတ်ကုံလို့ James Hall တယောက်200 drive တစ်ခုလုံးကိုအမိုက်ပုံထဲလွှတ်ပစ်လိုက်ပါတယ်။အခုချိန်မှာတော့အဲ့ဒီတူလွှတ်ပစ်လိုက်တဲ့ hard drive ထဲမှာပါတော့တဲ့ဘစ်ကွိုင်ပေါင်း 8,500 ရဲ့တန်ကြီးကဒေါ်လာတန်ပေါင်း400ကျော်တောင်ရှိနေပါပြီ။ဒါကြောင့် James Hall နေရာမှာတင်ဆိုရင်ရောဘယ်လိုမျိုးခံစားရမလဲဗျ။ To get your money you would need that hard drive. Yeah, there's a specific file on that hard drive called a wallet file which the bitcoin is stored in. And without that file there is no way of getting the money back because there is no central server that records a log of it. 2010ခုနှစ်မှာလဲလက်စလိုဟန်ကြီးဆိုတဲ့လူကပိစာနှစ်ချက်ကိုဘစ်ကွိုင်ပေါင်း 1,000 နဲ့ဝယ်စားခဲ့ပါတယ်။အဲ့ဒီတုန်းကသူဝယ်စားခဲ့တဲ့ပိစာနှစ်ချက်ရတန်ဖိုးက $35 ပဲဖြစ်ပါတယ်။ဒီအဖြစ်ပြက်ကဘစ်ကွိုင်နဲ့ပထမဆုံးဈေးဝယ်ဖို့တဲ့အစောဆုံးမှတ်တမ်းတွေထဲကနာမည်ကြီးဆုံးနဲ့လူသိအများဆုံးအဖြစ်ပြက်တစ်ခုပဲဖြစ်ပါတယ်။အခုချိန်မှာတော့ဒီလူပိစာနှစ်ချက်နဲ့ဝယ်စားပစ်လိုက်တဲ့ဘစ်ကွိုင်ပေါင်း 1,000 ရတန်ဖိုးကဒေါ်လာဘီလီယံတဝက်ကျော်တောင်တန်နေပါပြီ။ဒါကြောင့်အခုချိန်အထိဒီအဖြစ်ပြက်ကိုအမှတ်တရရှိတဲ့အနေနဲ့သူပိစာဝယ်စားခဲ့တဲ့မေလ22ရက်နေ့ကို22တိုင်းဘစ်ကွိုင်ပီဇာဒေးဆိုပြီးအထိုင်းမှတ်တစ်ခုအနေနဲ့လူတွေကတတ်မှတ်ထားခဲ့ကြတာပဲဖြစ်ပါတယ် Is it true some people celebrate the anniversary of the day you bought the pizza? Yeah, May 22nd Bitcoin Pizza Day. So it's called Bitcoin Pizza Day. It is. အခုလိုအလားတူအဖြစ်ပြက်မျိုးတွေကြောင့်ပဲဘစ်ကွိုင်ကိုဒီနေ့ချိန်မှာလူပြောများတတိထားမိလာခဲ့ကြတာပဲဖြစ်ပါတယ်နောက်ပြီးဒီနေ့တော်တွင်းမှာလည်းဘစ်ကွိုင်တန်ကြီးရဲ့ထိုးတက်မှုတွေကမကြားစဖူးအော်လောက်စရာပမာဏတွေထိကိုဖြစ်လာနေပါပြီ။ဒါတွေအားလုံးထက်ဘစ်ကွိုင်ဘလို့စပြီးဖြစ်လာခဲ့ရတယ်လဲဆိုတော့နောက်ွယ်ကအကြောင်းအရာတွေကပို့ပြီးတော့တောင်စိတ်ဝင်စားစရာကောင်းနေပြန်ပါတယ်။ဒါကြောင့်ဒီနေရာမှာမေးစရာရှိလာတာကဘစ်ကွိုင်ဘလို့စပြီးဖြစ်ပေါ်လာခဲ့ရတယ်လဲဆိုတော့မေးခွန်းလေးပဲဖြစ်ပါတယ်။နောက်ပြီးသူ့ကိုတီထွင်ခဲ့တဲ့ညံကြီးရှင်ရရောဘယ်သူများပါလဲ။ဒါတွေနဲ့ပတ်သက်ပြီးဒီနေ့ဘစ်ကွိုင်ဖြစ်ပေါ်လာပုံကြောင်းဗီဒီယိုမှာကျွန်တော်တို့တူတူကြည့်ကြမှာပဲဖြစ်ပါတယ်။ဘစ်ကွိုင်လို့ပြောလိုက်တာနဲ့တံမိုးထားပြီးတမတ်တံမိုးနဲ့လိုချင်လာကြတဲ့လူတွေရှိကြသလိုတစ်ဖက်မှာလည်းဆုံးရှုံးမှုတွေဖြစ်မှာစိုးလို့ကြောက်ပြီးတော်မထည့်ရဲမကန်ရဲဖြစ်နေကြတဲ့လူများစုကလည်းရှင့်နေပြန်ပါတယ်။နောက်ပြီး cryptocurrency ရဲ့နာမည်ကြီး Bitcoin ကို Dark Web က Silk Road မှာလက်နဲ့ရောင်းဝယ်တွေလုပ်ဖို့ငွေကြေးစနစ်တစ်ခုအနေနဲ့လူတွေအသုံးပြုထားတဲ့ရာဇဝင်တွေကလည်းရှင့်နေပြန်တာနဲ့ Bitcoin ကိုတရားမဝင်ငွေကြေးစနစ်တစ်ခုအနေနဲ့တတ်မှတ်ပြီးပိတ်ပင်တားမြစ်နေကြတဲ့အစိုးရဖွဲ့စည်းတွေရဲ့လောက်ရတွေကြောက်လဲမတိနားမလည်သေးတဲ့တူတွေအတွက်ကတော့Bitcoin ဟာတော်မထည့်ရဲမကန်ရဲလောက်တဲ့အန်ဒီရဲ့ဒုံးကြီးတစ်ခုလို့ဖြစ်နေကြရပါတယ် Bitcoin is worthless artificial gold which if it succeeded would facilitate a lot of illicit activity အမှန်တော့ Bitcoin ဆိုတာကအခုလိုလူတွေပြောနေကြထင်နေကြတော်တွေထက်အများကြီးကိုပိုနှက်နေပါတယ်အခုလက်ရှိမှာကျွန်တော်တို့တုံးနေကြတဲ့အစိုးရကတရားဝင်ထုတ်ပြန်ပေးထားတဲ့ငွေစက်ကူငွေကြေးစနစ်ဆိုတာကအစိုးရပေါ်ကျွန်တော်တို့ထားကြတဲ့ယုံကြည်မှုပေါ်မှာမူတည်ပြီးတိစောက်ထားတာမို့လို့ဒါကို fiat money ဆိုပြီးခေါ်ကြပါတယ်။ဒီနေ့ခေတ်မှာလူတွေကငွေစက်ကူတွေကိုတိုးတိုးပြီးထောက်လာကြတာနဲ့မျှငွေကြေးတန်ဖိုးထိုးကျထွားတာကြောင့်တစ်ဖက်မှာကုန်ပစ္စည်းဈေးနှုန်းတွေကပါအပြန်ထိုးတက်လာခဲ့ကြပါတယ်။ငွေကြေးတန်ဖိုးတွေကတဖြည်းဖြည်းနဲ့ဒီအတိုင်းသာထိုးကျနေမယ်ဆိုရင်တော့လာမယ့်နှစ်ထောင်ကနန်းရောက်မှာငွေစက်ကူတွေရဲ့တန်ဖိုးကတုံ့ညနာဟုတ်အောင်ကတ်လာနိုင်မှာဖြစ်ပါတယ်။ဒါကြောင့်ဒီပြဿနာကိုဖြေရှင်းနိုင်ဖို့အတွက် fiat money စာတိုးထက်ပုံမတိုင်တော့တိုးထက်ပုံမညံ့တဲ့နောက်ထပ်ဂျာခန့်ငွေကြေးစနစ်အတက်တစ်ခုကိုလူတွေအတွက်မရှိမဖြစ်ကိုလိုအပ်နေပါပြီ1984ခုနှစ်ရဲ့စီးပွားရေးနိုဘယ်ဆုရှင် Francis Harris ကိုယ်တိုင်က1984ခုနှစ်မှာပြောခဲ့တာတစ်ခုရှိပါတယ်အဲ့ဒီမှာသူပြောခဲ့တာကတော့အစိုးရစီကနေကျောတို့ကိုယ်တိုင်မယူတွေ့ဒီထက်ပိုကောင်းမွန်တဲ့ငွေကြေးစနစ်ကိုရနိုင်မယ်လို့ကျုံမထင်ပါဘူးကျောတို့လုံနိုင်တာကတော့တစ်ဖက်လက်လမ်းနဲ့သူတို့တားဆီးလို့မရနိုင်တဲ့အရာတစ်ခုကိုဖန်တီးဖို့ပဲရှိပါတယ်ဆိုပြီးစီးပွားရေးနိုဘယ်ဆုရှင် Francis Harris ကိုယ်တိုင်ကပြောခဲ့တာပဲဖြစ်ပါတယ်အခုချိန်မှာဒီပြဿနာရဲ့ဖြေအတွက်ဘစ်ကွိုင်ကပြပြဆုံတဲ့ဖြေရှင်းချက်တစ်ခုမဟုတ်သေးပေမဲ့လည်းကျွန်တော်တို့မျက်စိရှိမှတင်အခုလက်ရှိချိန်ငွေကြေးစနစ်ပေါ်မှာဘစ်ကွိုင်ရဲ့လွှမ်းမိုးလာမှုတွေနဲ့လက်ရှိမှာဘစ်ကွိုင်ရဲ့ကြီးထွားလာမှုတွေကို
လုံးဝတားလို့မရနိုင်ဘူးဆိုတာကတော့ဘယ်သူမှညင်းလို့မရပါဘူးကျွန်တော်ချက်နဲ့မှာလွန်ခဲ့တဲ့နှစ်ကလည်း Bitcoin အကြောင်းနဲ့ပတ်သက်ပြီးပြောပြခဲ့ဖူးတာရှိပါတယ်ဒါပေမဲ့လုံးဝမတိရသေးတဲ့အတူတူအတွက်ကိုလည်းကောင်းကောင်းနားလည်နိုင်ဖို့အတွက်ဒီနေရာမှာချင်းချောက်လေးကျွန်တော်ထပ်ပြီးပြန်ပြောပြပေးပါမယ်ကျွန်တော်တို့ဘဏ်ကက်ကိုတုံးပြီးပစ္စည်းတစ်ခုကိုဝယ်လိုက်ကြတဲ့အခါမှာကျွန်တော်တို့ကတ်ထဲမှာငွေအလုံးလောက်ရှင်းမရှိကိုတင်နိုင်ဖို့အတွက်ဆိုင်ရှင်ကဘဏ်နဲ့တိုက်ဆက်လိုက်ပါတယ်ဒါဆိုဘဏ်ကလည်းသူ့မှာရှိနေတဲ့စာရင်းနဲ့တိုက်ဆက်လိုက်တော့ကျွန်တော်တို့ကတ်ထဲမှာငွေအလုံးလောက်ရှင်းနေတယ်ဆိုတော့ပြပေးမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဈေးဝယ်လိုက်တဲ့ပမာဏအတိုင်းကတ်ထဲရပတ်စံတွေကိုဘဏ်ကနှုတ်ပေးတော့မှာဖြစ်ပါတယ်နောက်ပြီးဘဏ်ဘက်ကနေလည်းတိုးတက်ဝန်ဆောင်ခန်းအနေနဲ့ပတ်စံပမာဏတချို့ကိုထပ်ပြီးနှုတ်ယူတောင်းမှာပါဒါတော့လက်ရှိကျွန်တော်တို့တောင်းနေကြတဲ့ဘဏ်ငွေချေးစနစ်ရဲ့အလုပ်လုပ်ပုံပဲဖြစ်ပါတယ်။နောက်ပြီးဒီဘဏ်စနစ်မှာကမတင်ကြလို့အခက်မတင်ရင်တင်းရဲ့ဘဏ်အောက်ပိတ်တင်းခံရတာမျိုးတွေလည်းရှိနေပြန်ပါတယ်။ဒါကြောင့်ဒီဘဏ်စနစ်ကိုမတောင်းချင်လို့အလားတူစိတ်ချရတဲ့အစားထိုးစနစ်တစ်ခုကိုလောက်ဖို့လွယ်လာခဲ့ရင်ဘယ်သူစီကိုတွားပြီးအားကိုးရမှလဲဆိုပြီးတော့မေကွန်ထုတ်เสียဖြစ်လာပါတယ်။ငွေချေးစနစ်တစ်ခုရဲ့ဒီလောက်ကြီးမားတဲ့လောက်ပိုင်ခွေကိုလူတယောက်တည်းအပေါ်မှာအလင်းညာမရှိနိုင်ပဲပုံဩပြီးယုံကြည်လိုက်ရလောက်အောင်လူတွေကခန့်ညံ့အမျိုးသားတွေမှာမောက်ကြတာဗျာ။ဒါကြောင့်ငွေချေးအနာကိုလူတယောက်တည်းအပေါ်ပုံဩပြီးအထမ်းရမဲ့စား။ငွေချေးအနာအလုံးကိုတန်းတဲ့ချီတဲ့လူတွေမှာအထားတဲ့ကျွန်တော်တို့ယုံကြည်စိတ်ချလို့ရတဲ့စနစ်တစ်ခုထွက်ပေါ်လာခဲ့ပါတယ်။ဒီစနစ်ရဲ့အလုပ်လုပ်ပုံကတော့စနစ်ရဲ့ငွေချေးလွှဲပြောင်းမှုစည်ရင်းတွေအကုန်လုံးကိုဗဟိုပန်ချုပ်ကင်မှုနဲ့မတော်ဘဲငွေချေးလွှဲပြောင်းမှုစည်ရင်းမိတ္တူတွေအကုန်လုံးကိုကမ္ဘာနဲ့ကတန်းတဲ့ချီတဲ့လူတွေစီကိုဖျက်ချလိုက်တာပဲဖြစ်ပါတယ်။ဒါဆိုဒီစနစ်မှာကျွန်တော်တို့ဈေးဝယ်လိုက်တဲ့အခါမှာကျွန်တော်တို့မှာငွေအလုံးလောက်ရှင်းမရှိကိုဆိုင်ကဘဏ်မှာတွားဆင်မနေတော့ပဲအပေါ်ကလူတိုင်းမှာရှိနေတဲ့ copy အချက်လက် file မှတ်တမ်းတွေနဲ့တိုက်ပြီးစစ်ဆေးလိုက်ပါတယ်။ဒီကနေ့ဝယ်ယူမှုအောင်မြင်တွားပြီဆိုရင်တော့အချက်လက်တင်ထားတဲ့တူတွေအားလုံးကလည်းသူတို့ရဲ့ file တွေကိုလွှဲရတာထပ်ပြည့်ပြီး update ထပ်ပြည့်လုပ်လိုက်ပါတယ်။ဒါကဒီစနစ်မှာငွေချေးလွှဲပြောင်းတဲ့အခါလိမ်လည်မှုအထင်းငို့တွေမရှိရင်အဆင်ပြေပြေနဲ့ထွက်လာမယ့်ရလဒ်မျိုးပဲဖြစ်ပါတယ်။တကယ်လို့ဒါစနစ်ရဲ့ငွေချေးလွှဲပြောင်းမှာတရရောက်ကလိမ်နေတယ်ဆိုပြီးတန်တရာဝင်လာလို့ရှိရင်တော့ကျန်တဲ့ငွေချေးလွှဲပြောင်းမှု copy မှတ်တမ်း file တွေအကုန်လုံးကလည်းပယ်ချခံရမှာပဲဖြစ်ပါတယ်။အမှန်တော့ဒီငွေချေးလွှဲပြောင်းတဲ့မှတ်တမ်း file တွေကိုစစ်ဆေးပေးနေတဲ့တန်းတဲ့ချီတဲ့လူတွေဆိုတာကလည်းတကယ်လူတွေမဟုတ်နေပါဘူး။သူတို့တွေကတော့ဒီစနစ်မှာအလုပ်လုပ်ပေးနေကြတဲ့ computer networks တွေကိုတင်စားထားတာပဲဖြစ်ပါတယ်။ဒီစနစ်ကဘဏ်စနစ်လို့ဗဟိုချုပ်ကိုင်မှုနဲ့တွားတာမဟုတ်ပဲစနစ်ကြီးတစ်ခုလုံးကိုဖျက်ကျက်ထားတာမလို့ internet ပေါ်မှာသူ့အလိုလိုစစ်ဆေးပေးနေမှာပဲဖြစ်ပါတယ်။နောက်ပြီးဒီစနစ်မှာငွေချေးလွှဲပြောင်းမှုတွေအကုန်လုံးကိုဘဏ်နဲ့ကြားခန့်ဆရာမလို့ပဲလွှဲသူနဲ့လက်ခံသူနှစ်ယောက်တိုက်ရိုက်လွှဲပြောင်းလို့ရနိုင်တာမို့အကောက်ပိတ်ခင်ရတာတွေငွေချေးလွှဲပြောင်းမှုမှားတာတွေလည်းမရှိနိုင်တော့ပါဘူး။နောက်ပြီးအခုကျွန်တော်တို့ရဲ့ဘဏ်တွေမှာဖြစ်နေကြပြဿနာတစ်ခုဖြစ်တဲ့နှီးပညာမြင့်တင်မှုကြောင့်ဝန်ဆောင်မှုရာရည်အတုံးပြူလို့မရနိုင်တဲ့စင်ကြယ်မျိုးတွေလည်းဒီစနစ်မှာမရှိတော့ပဲအများတန်းအတုံးပြူလို့ရနိုင်မှာပဲဖြစ်ပါတယ်။ဒီစနစ်မှာငွေချေးလွှဲပြောင်းမှုတွေအကုန်လုံးကိုခြေရာခံလို့ရနိုင်ပေမဲ့လည်းသူတို့တော့တားဆီးလို့မရနိုင်တာမို့ဘန်စနစ်ထက်အများကြီးကိုပိုလွတ်လက်ပါတယ်။နောက်ပြီးစနစ်မှာမိုင်းလောက်တာလို့ခေါ်တဲ့သူတို့ကွန်ပျူတာနဲ့ပုံစံတွေကိုတွက်ချက်ဖြည့်ရှင်းပေးနေကြတဲ့မိုင်းနာတွေလည်းရှိကြပါတယ်။ဒီနေရာမှာသူတို့မိုင်းလောက်တယ်ဆိုတာကတော့အပြင်မှာလို့ပေါ့ချုံကြီးတွေစက်ကြီးတွေနဲ့ရွှေတူးတာမျိုးတွေမဟုတ်ပဲစနစ်မှာမကြသေးခင်ကလောက်ထားတဲ့ငွေချေးလွှဲပြောင်းမှုမှတ်တမ်းတွေရှိနေတဲ့ block လို့ခေါ်တဲ့အတုံးတွေကိုမိုင်းလောက်ကြပြီးဒီကနေ Bitcoin တွေကိုသူတို့လုံအားကားအတွက်စုအနေနဲ့မိုင်းနာတွေကပြန်ပြီးရရှိကြတာဖြစ်ပါတယ်။ဒါကြောင့် block ဆိုတာကငွေချေးလွှဲပြောင်းမှုမှတ်တမ်း file တွေကိုတိမ်ပေးထားတဲ့စောက်တစ်ခုလိုပဲဖြစ်ပါတယ်။အမှန်တော့ Bitcoin ကလည်းအကန့်အသတ်မဲ့ထုတ်လို့ရနိုင်တာမျိုးမဟုတ်ပဲမိုင်းလောက်တာအချိန်ကြာလိုက်ရင်တော့ Bitcoin ကလည်းရွှေလိုမျိုးပဲကုန်ဆုံးသွားနိုင်တဲ့အရာတစ်ခုပဲဖြစ်ပါတယ်။ဒီလိုတွေရှားပါးတာကြောင့်ပဲအချိန်ကြာလာတာနဲ့မျှ Bitcoin တန်ဖိုးကအကျဘက်ကိုမတော်ပဲအတက်ဘက်ကိုပဲထိုးထိုးပြီးတွားနေတာလည်းဖြစ်ပါတယ်။ဒါကလည်းရွှေစေးတက်တယ်လို့ပါပဲ။ Bitcoin တွေစစုပ်ပေါင်းအားလုံးမှ21တန်ပဲရှိတာဖြစ်ပြီးနောက်ဆုံး Bitcoin ကိုတော့2140ခုနှစ်မှာမိုင်းလောက်တွားကြမှာပဲဖြစ်ပါတယ်။အခုဒီဗီဒီယိုလောက်တဲ့ချိန်မှာတော့ Bitcoin တစ်ခုရဲ့တန်ဖိုးကဒေါ်လာ 5,000 ကျော်တောင်ရှိနေပြီ။ဒါဟာလက်ရှိမြန်မာငွေဈေးနဲ့တွက်လိုက်ရင်တိုင်း 1,000 နီးပါးတောင်ရှိပါတယ်။အဲ့ဒီတော့ Bitcoin ကဘာလို့ဒီလောက်တောင်တန်ဖိုးကြီးနေရတာလဲဆိုပြီးမေးစရာရှိလာပါတယ်။တစ်ချိန်တုန်းကပီဇာနှစ်ချက်စာလောက်ပဲတန်ခဲ့တဲ့ Bitcoin ပေါင်း 1,000 ရဲ့စွမ်းကအခုချိန်မှာတော့လူတစ်ယောက်ရဲ့ဘဝကိုပါပြောင်းလဲပြစ်နိုင်စွမ်းရှိနေပါပြီ။အမှန်တော့အခုလို Bitcoin တန်ဖိုးထိုးတက်လာရတာကBitcoin ပေါ်လူတွေရဲ့တန်ဖိုးထားမှုကြီးမားလာတာကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်အနာဂတ်မှာ Bitcoin ရဲ့တန်ဖိုးကအရင်လိုတုံ့ညအနာကတ်ထိပြန်ပြီးထိုးချထွားနိုင်မလားလို့မေးရင်တော့လူတွေရဲ့ယုံကြည်မှုတွေပျောက်ဆုံးသွားရင်တော့ဖြစ်ကောင်းဖြစ်လာနိုင်ပါလေဗျ။ဒါပေမဲ့စိတ်ဝင်စားစရာတော့ကောင်းတာဗျ။ Bitcoin ရဲ့တန်ဖိုးဆိုတာကလည်း Bitcoin Network ပေါ်ထားကြတဲ့လူတွေရဲ့ယုံကြည်မှုနဲ့သူ့ရဲ့အတုံးဝင်ပုံတွေနဲ့ပဲတတ်ဆိုင်တာဖြစ်ပြီးသူ့ရဲ့တန်ဖိုးတိကျကိုလည်းဘယ်ချိန်မှဘာဖြစ်မလဲဆိုတာကဘယ်သူမှလည်းတိတိကျကျမခန့်မှန်းနိုင်ကြပါဘူး။
So yeah, I think a really useful idea. A blockchain is just a type of database. Mm-hmm. When you take a blockchain, you make it public and decentralized, and then you add money to that, you add a cryptocurrency, then you're looking at something that is that first use case, that offshore banking system, that I think is fundamentally disruptive, and disruptive financially, economically, and even potentially politically. Bitcoin block block Edema Yetara, the time start of January 2009, Chancellor on the blink of second payoff for banks. Tao the time scale, Popia Takevi, a tape arrow, Leshi Kapata Wanga Panayas and Edre, Piakua Muru, Popia Nerabe, Pipare. Patamazon Petguango, Milo B, a Chenkuya Jamatebe, Petguine, Patamazon, we pay Jemu, Amin Drogabare. Dinia Madure to net, Lakan get it to the arrow, the Charo Mobau, Petguan Panditu, Satoshi Nakamoto net. Cryptography Varanashi, Hefenido Bepipi, Tru Lugare, Bitcoin Pamanaro, Seku Bepipare, Erichenoro, the Bitcoinia, Pata Momala Meshike Jabau, Natau Gugune, Sulaila Kuyanemaro, Satoshi Nakamoto Ganebi, Cryptography Millilesma, Tuya Sibois and Eteku, Sajinya Kebi, Eriani, Nonjoye Pine Lua Charigo, Hefenia Kunine, the PBHin, Truri Pupin like a Jabare, Tilo Bitcoin Pandidare, Pipiadune, Patamauzon Jay. အတုံးပြူထားမှုတွေကတင်ရှားနေခဲ့ပေမဲ့ဒါဟာဘစ်ကွိုင်းရဲ့တကယ်မူရင်းအစဖြစ်ပေါ်လာပုံတော့မဟုတ်နေသေးပြန်ပါဘူးဒါတွေကိုကောင်းကောင်းနားလည်နိုင်ဖို့အတွက်ဆိုရင်လွန်ခဲ့တဲ့ဆယ်စုနှစ်နှစ်ခုကျော်အချိန်ကာလဖြစ်တဲ့1991ခုနှစ်ကိုကျွန်တော်တို့ပြန်တွားကြရမှာပဲဖြစ်ပါတယ်လွတ်လပ်မှုရဖို့အခက်အခဲပေါင်းများစွာကိုကျော်ဖြတ်ခဲ့ရတဲ့ဘစ်ကွိုင်းကိုခြေစနစ်ကြီးထောက်960တုံးခ
ါတယ်ဒီနေရာမှာ cryptography နိပညာဆိုတာကဘာလဲဆိုတာကိုပြောပြရရင် cryptography ဆိုတာကအချက်အလက်တွေကိုလွယ်လွယ်နဲ့ဖတ်လို့မရအောင်လျှော်ဝှက်ကုစအနေနဲ့ပြောင်းပေးတဲ့လုံခြုံရေးနိပညာတစ်ခုပဲဖြစ်ပါတယ်ဥပမာ cryptography မှာလူတစ်ယောက်ကနောက်တစ်ယောက်စီကိုစာပို့လိုက်တဲ့အခါမှာဒီစာကိုလွယ်လွယ်ဖတ်လို့မရနိုင်တဲ့ကုအနေနဲ့ပြောင်းလိုက်ပြီးတစ်ဖက်လူစီကိုစာကရောက်သွားတော့မှပဲကုကိုပြန်ဖြည့်ပြီးတော့မှစာကိုကောင်းကောင်းဖတ်လို့ရနိုင်မှာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ခြုံပြောရရင် cryptography ဆိုတာကလုံခြုံတဲ့စက်တွေရည်နည်းပညာတစ်ခုပဲဖြစ်ပါတယ်။ Bitcoin ရဲ့ crypto ငွေကြေးစနစ်ဆိုတာကလည်းလုံခြုံစိတ်ချရတဲ့ဒီ cryptography နည်းပညာအပေါ်မှာပဲအခြေခံပြီးတိစောက်ထားတာမို့လို့သူ့ကို cryptocurrency ဆိုပြီးခေါ်ကြတာဖြစ်ပါတယ်။ဒါကြောင့်မို့ David Chiam ဆိုတာကလည်းဒီလိုလုံခြုံစိတ်ချရတဲ့စက်တွေရည်နည်းပညာတွေကိုလောက်ဆောင်ပေးနေတဲ့cryptography ပညာရှင်တယောက်ပဲဖြစ်ပါတယ်။နောက်ပြီး David Chiam က cryptography လို့လုံခြုံတဲ့စက်တွေရေးတွေမှာလူတွေများများတောင်းလာကြအောင်လှုပ်ဆော်ပေးနေတဲ့ CypherPunks မှာပါဝင်နေသူတယောက်လည်းဖြစ်ပါတယ်။ဒီ CypherPunks ကိုနိုင်ငံရေးစကားနဲ့ပြောရရင်တော့သူတို့တွေဟာ digital စက်တွေရေးမှာလုံခြုံရေးပိုင်းကိုအထူးလိုလားစောင့်ကြည့်ပေးနေကြတဲ့ Internet ရဲ့ကိုယ်ရန်တော်တွေပဲဖြစ်ကြပါတယ်။ David Chiam ကလုံခြုံပြီးနာမည်တော်ပေါ်ပြစရာမလိုတဲ့ငွေပေးချေမှုစနစ်တစ်ခုကိုသူကိုယ်တိုင်လှုပ်ချင်နေခဲ့ပါတယ်။ဒါကြောင့်ငွေလွှဲတူနဲ့လက်ခံတူတို့ရဲ့အချက်အလက်တွေကိုဖုံးထားပေးနိုင်တဲ့ Blind Signature Protocol ဆိုတဲ့နည်းပညာကိုတူတီတွင်ခဲ့ပြီးဒါဟာဒီနှစ်ခေတ် Blockchain နည်းပညာကြီးအတွက် Foundation ကြီးတစ်ခုတောင်ဖြစ်လာခဲ့ပါတယ်။ You know I created a concept for how you could use eCash to make your payments and then the blind signatures could be used to basically prove things about you without revealing who you are.Classic, say, if a kid's at a bar and they want to, or somewhere they want to get in, they want to say to prove that they have they're old enough or they have a driving license or they're from a different state or whatever, but they don't want to give their address and all this other stuff. Well, that's what you could do with a credential mechanism. ဒီကနေ့နှစ်ပိုင်းအတွင်းမှာတင်မယ်လုံခြုံတဲ့ cryptographic electronic ငွေကြေးစနစ်ကို David Chiam ကစပြီးလှုပ်လာခဲ့ပါတယ်။ဒီကနေ့1989ခုနှစ်မှာတော့သူရဲ့ company DigiCash ကို David Chiam ကစတင်ဖွင့်လှစ်လိုက်ပါတယ်။နောက်ပြီးငွေပေးချေတဲ့အခါမှာလူတွေရဲ့ credit card တွေကိုတုံးနေတဲ့လောက်ရက်ကလုံခြုံမှုလုံးဝမရှိဘူးဆိုပြီး David Chiam ကယုံကြည်ထားပါတယ်။ဒါကြောင့်1993ခုနှစ်အရောက်မှာတော့သူရဲ့ DigiCash company ကနေပြီး internet ပေါ်မှာလူတိဆရာမလို့ပဲလုံလုံခြုံခြုံနဲ့ငွေလွှဲလို့ရနိုင်တဲ့ eCash စနစ်ကိုစတင်မိတ်ဆက်လိုက်ပါတယ်။အဲ့ဒီအချိန်မှာ David Chiam ရဲ့ဒီ eCash စနစ်ကလုံခြုံရေးအပိုင်းမှာရောဝန်ဆောင်ခန်းအပိုင်းတွေမှာပါcritical စနစ်ထက်ကိုတာလွန်တဲ့အရာတစ်ခုဖြစ်လာခဲ့ပါတယ်။ David Chiam ရဲ့အခုလိုလှုပ်ရက်တွေကအရန်ကိုကောင်းမွန်ပြီးအောင်မြင်နေခဲ့ပေမဲ့လည်းတစ်ဖက်မှာတော့သူ့ရဲ့ဒီလှုပ်ရက်ကအစိုးရကိုစိုက်ကျင့်တယ်လို့လည်းဖြစ်နေပါတယ်။ဒ
ဘာကြောင့် cryptography နည်းပညာကြီးလွတ်လပ်လာနိုင်ဖို့အတွက် David Chapman အနေနဲ့ထောင်နှခင်ဝါဝတော်နင်းပြီးစွန့်စွန့်ဆဆနဲ့စူးစမ်းလုပ်နေခဲ့ရတာလည်းဖြစ်ပါတယ်။ A number of my colleagues and friends had secrecy order placed on them by the United States government, which made it a federal crime to reveal what they were researching. But, you know, to apply that to cryptography seemed a bit out of range. The National Security Agency got a new director, and he started writing letters to all the scientific associations, telling them that they should not have conferences or even sessions at conferences that covered cryptography. I felt it was just too important, so I risked spending the rest of my life in jail to set cryptography free. အခုချိန် Bitcoin နာမည်ကြီးနဲ့တလို့ပဲ David Chen ရဲ့ eCash ကလည်းအဲ့ဒီချိန်မှာလူတွေကြားမှာစပြီးနာမည်ကြီးလာခဲ့ပါတယ်။ eCash ကနာမည်ကြီးလွန်းလို့အဲ့ဒီချိန်တော့က Microsoft ပိုင်ရှင် Bill Gates ကတော့မှပဲအလုပ်တူတူလုပ်ဖို့အတွက် David Chen စီလာပြီးတော့ဆက်တွယ်ခဲ့တဲ့အထိပါပဲ။အဲ့ဒီမှာ Bill Gates ကဒီ eCash စနစ်ကို Windows 95တွေမှာပါထည့်သွင်းပေးနိုင်ဖို့အတွက်လောက်ဆောင်မဲ့သူတို့ရဲ့ project မှာ David Chen ကိုဒေါ်လာ100,000တောင်ကမ်းလှမ်းခဲ့ပေမဲ့ Bill Gates ရဲ့ကမ်းလှမ်းချက်ကို David Chen ဘက်ကတော့ငင်းခဲ့ပါတယ် David Chen ကတော့ eCash ကိုလုံခြုံရေးပိုင်းအစအစရရမှာပြည့်ပြည့်စုံနေအောင်လုပ်ချင်နေခဲ့ပြီးသူရဲ့ eCash နည်းပညာကနောက်ပိုင်းမှာဒီထက်ပိုပြီးကောင်းလာမယ်လို့တောင်သူကအပြည့်အဝယုံကြည်နေခဲ့ပါတယ်1996ခုနှစ်မှာ David Chen ပြောခဲ့တာတစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့မှာအာဏာရှင်စနစ်ကိုချစ်တုံးနေကြတာလားဒါမှမဟုတ်စစ်မှန်တဲ့ဒီမိုကရေစီစနစ်ကိုချစ်တုံးနေကြတာလားဆိုတဲ့အချက်တွေရပဲညံ့တဲ့ electronics ငွေသားစနစ်နဲ့ကောင်းမွန်ပြည့်စုံတဲ့ဒီဂျစ်တယ်ငွေသားစနစ်နှစ်ခုကိုခွဲခြားပေးရမှာပါဆိုပြီး David Chen ကပြောခဲ့ပါတယ်ဒီလိုအတိုက်အခိုက်ရန်တွေကြောင့်ပဲ David Chen တယောက်သူ့ရဲ့ DigiCash Company ကိုဆုံးရှုံးခဲ့ရပြီး Company ကိုလည်းပြင်ပရင်းနှီးမြှုပ်နှံတူတွေလက်ထဲကိုအပ်ခဲ့လိုက်ရပါတယ်အစမှာတော့ DigiCash ကသူ့ရဲ့နည်းပညာကိုသုံးဖို့ဘန်တွေမှာလိုက်ပြီးကန့်လန့်ခဲ့ပါသေးတယ်ဒါပေမဲ့အဲ့ဒီချိန်မှာဘန်တွေအားလုံးကလည်းမတေချာသေးတဲ့နည်းပညာတက်ဆန်းကိုလုံးမဲ့စားသူတို့အတွက်အမျက်မြများရနိုင်တဲ့ Critical စနစ်ကိုပဲဦးစားပေးရွေးချယ်ခဲ့ကြတာကြောင့် DigiCash ရဲ့ဘန်တွေကိုကန့်လန့်ချက်တွေအကုန်လုံးကလည်းမအောင်မြင်ခဲ့ပါဘူးဒီလိုနဲ့ပဲ1998ခုနှစ်ကိုရောက်လာတဲ့အခါမှာတော့ David Chen ရဲ့ DigiCash Company ကြီးဒေဝါလီခံတော်ခဲ့ရပြီးဒါဟာလွတ်လပ်တဲ့ Digital ငွေကြေးစနစ်ကြီးရဲ့ပထမဆုံးအကြိမ်အဆုံးတက်လည်းဖြစ်လာခဲ့ရပါတယ်ဒါကြောင့်မို့ကြည့်ရတာအဲ့ဒီချိန်တုန်းကထိတော့ကမ္ဘာကြီးဟာ Electronics Crypto ငွေကြေးနည်းပညာစနစ်နဲ့ထိတွေ့နိုင်မှုအဆင်တည်းမဖြစ်ကြတဲ့ပုံပါပဲနာမည်ကြီးစီးပွားရေးပညာရှင်မက်တန်ဖရီမန်ကနေပြီး1999ခုနှစ်မှာပြောခဲ့တာတခုရှိပါတယ်။အဲဒီမှာသူပြောခဲ့တာကတော့တတိဆအင်တာနက်လောကကြီးအတွက် electronics ငွေကြေးစနစ်ကိုတော့မရှိမဖြစ်ကိုလွှတ်နေပြီးဒီနည်းပညာကပဲအစိုးရအာဏာရဲ့လက်လန်းမီမှုကိုကတ်တတ်ထားပေးနိုင်မှာပါဆိုပြီးမက်တန်ဖရီမန်ကပြောခဲ့ပါတယ်။ So that I think that the internet is going to be one of the major forces for reducing the role of government.The one thing that's missing, but that will soon be developed, is a reliable e-cash, a method whereby on the internet you can transfer funds from A to B without A knowing B or B knowing A. ငါပြတူထပ်ပြီးပြောခဲ့တာကတော့ငွေကြေးစည်းကမ်းတမချက် policy တွေကိုလည်းလူသားတွေနှောက်ယှက်လို့မရနိုင်တဲ့ကွန်ပျူတာတွေနဲ့ပဲလုပ်တည်ကြောင်းကိုလည်းပြောခဲ့ပါတယ်1990အလယ်ပိုင်းလောက်ကိုရောက်လာတဲ့အခါမှာတော့cryptographics ပေါ်အခြေခံထားတဲ့ကုမ္ပဏီတွေအားလုံးကလည်းစပြီးအောင်မြင်လာခဲ့ကြတာမို့အဲ့ဒီနောက်ပိုင်းကာလမှာတော့ DigiCash ကစောက်ပေးခဲ့တဲ့နည်းပညာပေါ်ကိုအားလုံးကလိုက်လာခဲ့ကြပါတယ်1996မှာလည်းအမျိုးသားလုံခြုံရေးကောင်စီ NSA ကတော့ဒီစနစ်တဲကိုဝင်ပါလာပြီး How to make a mint the cryptography of anonymous electronic cash ဆိုပြီးအမည်မသိလူဝတ်စာ electronic ငွေကြေးလို့အဓိပ္ပာယ်ရတဲ့ခေါင်းစဉ်နဲ့သူတို့ရဲ့စာတမ်းကိုပါထုတ်လာခဲ့ပါတယ်ဒီစာတမ်းထဲမှာသူတို့ရဲ့ကိုယ်ပိုင်crypto ငွေကြေးစနစ်ကြောင်းကိုဖော်ပြထားခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့ NSA ရဲ့ဒီ crypto ငွေကြေးစနစ်ကတော့ငွေကြေးလွှဲပြောင်းမှုမှတ်တမ်းတွေကိုဗဟိုဘဏ်ကနေပဲထိန်းထားတဲ့စနစ်ပုံစံကြီးဖြစ်နေတာမို့ဒါဟာ crypto ငွေကြေးစနစ်ပေါ်ပေါက်လာခဲ့ရတဲ့အဓိကရွယ်ချက်တွေဖြစ်ကြတဲ့လွတ်လပ်တဲ့ငွေကြေးစနစ်နဲ့လုံခြုံရေးပိုင်းဆိုင်ရာရွယ်ချက်ကြီးတွေကိုလုံးဝတွေးဖယ်နေပြန်ပါတယ်။ဒီကနေမကြခင်မှာပဲ Washington တက္ကသိုလ်ကျောင်းဆင်းတယောက်ဖြစ်တဲ့ဝေးတိုင်ကနေပြီး B-money လို့ခေါ်တဲ့ crypto ငွေကြေးကိုလှုပ်ခဲ့ပါတယ်။ငါပြဒီ payment နဲ့စနစ်ကနောက်ပိုင်းမှာတန်ဖိုးကြီး Bitcoin စနစ်ပြုလုပ်တဲ့အခါမှာ Bitcoin တီထောင်သူ Satoshi Nakamoto ကနေပြီးအကိုးကားယူဖို့ဖြစ်လာမဲ့ငွေကြေးစနစ်တစ်ခုလည်းဖြစ်ပါတယ်။1998ခုနှစ်မှာစလုပ်ခဲ့တဲ့ B-money ကတော့ online ဈေးရောင်းဝယ်တဲ့စနစ်ကို
ပြင်ပပန်ရဲ့ကတ်တက်ချက်တွေမရှိပဲလူတိတ်ဆရာမလို့ပဲလွလွလက်လက်ငွေလွှဲပြောင်းလို့ရအောင်ဖန်တီးပေးခြင်းနဲ့ရွေးချက်နဲ့ရောက်လာခဲ့တာပဲဖြစ်ပါတယ်ဒီပီမန်နစ်စနစ်ကတော့လွတ်လပ်တာမို့လူကြိုက်တာများခဲ့ပေမဲ့လည်းလက်တွဲမှာတော့အကောင့်တွေပေါ်ဖို့အထိဖြစ်မလာခဲ့ပြန်ပါဘူးခရစ်ပတိုနည်းပညာကြီးလွတ်လပ်နိုင်ဖို့စူးစမ်းခဲ့ကြတဲ့ဒီလိုအခက်ခဲပေါင်းများစွာတွေတရမှာနောက်ထပ်နာမည်ကြီးတဲ့တစ်ခုကတော့ခရစ်ပတိုပညာရှင်နစ်ဆေဘိုရဲ့ Bitgo ပဲဖြစ်ပါတယ်။နောက်ပြီးနစ်ဆေဘိုဆိုတာကအပေါ်ကဒေးဗစ်ချမ်ရဲ့ DigiCash Company မှာအလုပ်လုပ်ခဲ့တဲ့အလုပ်သမားဟောင်းတစ်ယောက်လည်းဖြစ်ပါတယ်။ဒီ Bitgo မှာနစ်ဆေဘိုလုပ်ရှင်တဲ့သူရဲ့စိတ်ကူးပုံစံကတော့ Digital ငွေကြေးစနစ်တွေကို Fiat Money ငွေကြေးစကူတွေကိုကိုစားပြုတဲ့ကိန်းကနန်းပုံစံတွေနဲ့မတွားပဲသူ့ကိုယ်ပိုင်တန်ဖိုးတစ်ခုနဲ့တတမမတ်တွားချိန်နေခဲ့တာပဲဖြစ်ပါတယ်။ဒီနေရာမှာ next table ဆိုလိုတာကိုအယိုးရှင်းဆုံးပုံစံနဲ့ပြောပြရရင်တော့အခုကျွန်တော်တို့တောင်းနေကြတဲ့ KPay တွေ WePay တွေမှာရှိနေကြတဲ့ digital ကိန်းကနန်းပုံစံနဲ့ပတ်စံတွေအားလုံးကအမှန်တော့အစိုးရကထုတ်ပေးထားတဲ့ငွေစက်ကူ fiat money တွေရဲ့တန်ဖိုးတွေကိုပဲ token လက်မှတ်အနေနဲ့ဖုန်းထဲမှာကျွန်တော်တို့ကတင်ထားကြတာပဲဖြစ်ပါတယ်။ဒါကြောင့် next table ကသူ့ရဲ့ဒီ Bitgo digital ငွေကြေးကိုအဲ့လိုမတွားချင်ပဲအပြင်ကငွေစက်ကူနဲ့ကွဲထွက်ပြီးတစ်ခုပိုင်းတန်ဖိုးတစ်ခုနဲ့တတမမတ်တွားချင်နေတာပဲဖြစ်ပါတယ်။နောက်ပြီးဒီစနစ်မှာပုံစံတွေကိုတွက်ချက်ဖြည့်ရှင်းပေးဖို့အတွက်မိုင်နာလို့ခေါ်တဲ့မိုင်းလောက်တာတွေကိုပါသူကထားအောင်မှာဖြစ်ပြီးပုံစံတွေကိုဖြည့်ရှင်းခိုင်းပြီးဒီမိုင်နာတွေကိုစုပြန်ချတဲ့ပုံစံမျိုးနဲ့နစ်ဆေဘိုကလှုပ်ချနေတာပဲဖြစ်ပါတယ်။ဒီစနစ်က Bitcoin ရဲ့အစပဲဖြစ်ပြီးဘဏ်စနစ်ပေါ်မှာလုံးဝအားကိုးနေစရာမလိုတဲ့ငွေကြေးစနစ်တစ်ခုလည်းဖြစ်ပါတယ်။ David Chen စတင်ခဲ့တဲ့ eCash က Bitcoin စတင်နိုင်ဖို့အတွက်မျိုးစေ့ချပေးခဲ့တယ်လို့ပြောရင်တော့နစ်ဆေဘိုရဲ့ Bitgo ကတော့ဒီမျိုးစေ့ကြီးအတက်ဝင်လာအောင်ပြောထောင်ပေးခဲ့တဲ့အရာတစ်ခုပဲဖြစ်ပါတယ်။ဒါပေမဲ့ next level ရဲ့ဒီ bit go မှာလုံခြုံရေးနဲ့ပတ်သက်ပြီးအားနည်းချက်တွေရှိခဲ့တယ်လို့ mining ဘိုင်းမှာလည်း reward ချက်တွေရှိနေခဲ့ပြန်ပါတယ်။ဒါကြောင့်အနာဂတ် crypto ငွေကြေးစနစ်တည်ဆောက်နိုင်မှုအတွက်လောက်ထားတဲ့ bit go ကလည်း be money လို့ပဲထပ်ပြီးမောင်းမင်ခဲ့ပြန်ပါဘူး။ crypto နည်းပညာကြီးလွတ်လပ်လာနိုင်ဖို့အတွက်အခုလိုတွေ cryptography ပညာရှင်တွေရဲ့အချိန်ချင်းစူးစမ်းခဲ့ရမှုတွေ၊စတေးခဲ့ရမှုတွေ၊အချိန်တွေ၊အရင်းအီးတွေအားလုံးပေးဆက်ခဲ့ပြီးတာတောင်မှပဲသူတို့တွေလိုလားကြတဲ့ crypto ငွေကြေးစနစ်ကြီးမအောင်မြင်ခဲ့တော့တဲ့နောက်ပိုင်းမှာတော့ crypto လောကကြီးတစ်ခုလုံးကလည်းဆယ်စုနှစ်နဲ့ချီပြီးတိတ်ဆိတ်တွားခဲ့ရပါတယ်။ဒါပေမဲ့2008ခုနှစ်ဩဂတ်လကိုရောက်လာတဲ့အခါမှာတော့ crypto ငွေကြေးလောကကြီးအတွက်ပြန်လည်နှိုးထလာနိုင်မဲ့အဖြစ်ပျက်ကြီးတစ်ခုထပ်ဖြစ်လာခဲ့ပါတယ်။အဲ့ဒီချိန်2008ခုနှစ်ဩဂတ်လမှာတော့ bitcoin.org domain နာမည်ကိုအမည်မသိသူတစ်ယောက်ကမှတ်ပုံတင်လိုက်ပါတယ်။ဒီကနေ့အောက်တိုဘာလကိုရောက်လာတဲ့အခါမှာတော့ Satoshi Nakamoto ကနေပြီးလုံခြုံတဲ့ cryptography mailing list မှာ bitcoin ကောင်းစင်တဲ့စာတန်းကိုတင်ခဲ့ပါတယ်။ဒီစာတန်းထဲမှာ bitcoin ရဲ့အခြေခံချက်လက်တွေကိုလူတွေအားလုံးအတွက် Satoshi Nakamoto ကပြောပြထားခဲ့တာပဲဖြစ်ပါတယ်။ Satoshi Nakamoto ရဲ့ဒီစာတန်းလေးရပဲအခုချိန်မှာဟုံဟုံတောင့်နာမည်ကြီးလာမဲ့ bitcoin ကိုမိစာစပြီးကျွေးခဲ့တာပဲဖြစ်ပါတယ်။ဒီနေ့ချိန်မှာတော့နိုင်ငံအာဏာပိုင်တွေတော်တော်များများအားလည်းသူတို့ရဲ့ကိုယ်ပိုင် digital currency စနစ်ကိုလောက်ဆောင်နိုင်ဖို့အတိအထိစူးစမ်းလိုက်ကြပါပြီ။မိုင်ယာမီမှာဆိုရင်လဲသူနိုင်ငံသားတွေကို Bitcoin တုံးမိုးကိုတောင်အားပေးနေပါပြီ To be able to offer our employees to get a percentage of their salary in Bitcoin allows our residents to pay for fees in Bitcoin and also would allow for taxes to be paid in Bitcoin. It also a request of the state legislature to make Bitcoin an acceptable currency for us to potentially invest in the future. မပီ PayPal, MasterCard နဲ့ Apple Pay တို့အရော Bitcoin ကိုလက်ခံလိုက်ကြပါပြီ Elon Musk ရဲ့ Tesla ကုမ္ပဏီကတော့မှပဲတစ်ကြိမ်က5ဘီလီယံဒေါ်လာတန်ကြီးရှိတဲ့ Bitcoin တွေကိုဝယ်ယူခဲ့ပါတယ်။အခုချိန်မှာဘန်နာရေးဖွဲ့စည်းတွေတော်တော်များများကလည်း Bitcoin ကိုစပြီးလက်ခံလာခဲ့ကြပါပြီ။ Bitcoin နဲ့ Blockchain တို့ရဲ့ဆက်စပ်နေကြပုံကိုပြပြရရင်တော့ဥပမာအခုဗီဒီယိုချင်းနေကြတဲ့ Viewer တို့ရဲ့ဘန်ကောက်ထဲမှာပတ်စံတွေများလို့ထားစရာနေရာမရှိလို့ဒီတည်းကပတ်စံတင်းတရာချက်ကိုကျွန်တော်စီကိုလွှဲပေးလိုက်တယ်ပဲဆိုပါစို့ဗျာ။ဒီလောဆောင်ချက်မှာကျွန်တော်စီကိုဒီပတ်စံတွေအကုန်လုံးအအောင်မြင်မြင်နဲ့ရောက်လာဖို့အတွက်ကတဲကောက်ထဲကပတ်စံတွေညော့တော့မှဖြစ်မှာပါ။မဟုတ်ရင်တဲကောက်ထဲမှာလည်းပတ်စံတွေကညော့မတော်ဘူး။ကျွန်တော်စီကိုလည်းတင်းတရာချက်ကဝေလာတယ်ဆိုရင်တော့အချိန်ကြာလာတဲ့နဲ့မြပတ်စံကိန်းကနန်းတွေကများများလာမှဖြစ်ပြီးငွေကြေးတန်ဖိုးတွေကလည်းဖောင်းပွားလာမှာပဲဖြစ်ပါတယ်။ဒီဖြစ်ပျက်ကို Crypto လောကမှာ Double Spending Program လို့ခေါ်တာဖြစ်ပြီး Bitcoin ငွေကြေးစနစ်မှာအခုလိုမဖြစ်အောင်ကာကွယ်ဖို့အတွက်ကိုတောင်းထားတဲ့နည်းပညာတစ်ခုကတော့ blockchain ပဲဖြစ်ပါတယ်ဒီ double spending program ကိုဖြည့်ရှင်းပြီးလို့ bitcoin စနစ်ကို online မှာစံတုံးကြည့်ကြတဲ့အခါမှာလဲအောင်မြင်လာခဲ့ပါတယ်2009ခုနှစ်မှာတော့ bitcoin ကိုသူတို့တွေစတုံးလာခဲ့ကြပြီး2010ခုနှစ်ဇူလိုင်လမှာတော့
Bitcoin တစ်ခုရတန်ဖို့$3,300နဲ့စပြီးငွေကြေးလဲလှဲလောက်လာခဲ့ကြပြီဒီကနေဇူလိုင်လအကုန်ကိုရောက်လာတဲ့အခါမှာတော့ Bitcoin တစ်ခုရတန်ဖို့က$3,300အထိစပြီးတက်လာခဲ့ပါတယ်ဒါပေမဲ့အဲ့ဒီချိန်တွေတုန်းကတော့ဒီ Bitcoin ကိုလူတွေတော်တော်များများကအခုလိုဂရုတစိုက်ကြီးမပြစ်နေကြသေးပါဘူးဒါကတော့2010တုန်းက Reddit မှာပထမဆုံးချိန်တင်ထားတဲ့ Bitcoin အကြောင်း post လေးတစ်ခုပဲဖြစ်ပါတယ်ဒီ post ကိုလည်းလူတော်တော်များများကဂရုမစိုက်ခဲ့ကြပါဘူးနောက်ပိုင်း Bitcoin တန်ဖိုး $3.41 ထိကိုတက်လာတဲ့အခါမှာတော့2012ထွက် The Gold Vice ရုပ်ရှင်ထဲမှာ Bitcoin အကြောင်းတစုံတစလေးစပြီးပါလာခဲ့ပါတယ် I went online and I bought 1 Bitcoin last night Really It's the future I don't know It didn't feel real Real's gonna change Just watch အဲ့ဒီချိန်ကနေစပြီး Bitcoin တွေရဲ့တန်ဖိုးကလည်းတဖြည်းဖြည်းနဲ့တက်လာခဲ့ပြီးတော့အချိန်ကြာလာတဲ့မြ Bitcoin အပေါ်ဂရုတစိုက်ဖြစ်လာကြတဲ့လူတွေကလည်းပိုပိုပြီးများလာခဲ့ပါတယ်အခုဒီဗီဒီယိုလောက်တဲ့ချိန်မှာတော့ Bitcoin တစ်ခုရဲ့တန်ဖိုးက$5,000ကျော်တောင်ရောက်လာပါပြီ။ဒါဟာလက်ရှိမြန်မာငွေစင်းနေတာတွက်လိုက်ရင်1,000နီးပါးတော့ရှိပါတယ်။ဒါတွေအားလုံးကိုလုတ်ပြီးခဲ့တာတော့မှပဲ Bitcoin တီထောင်သူဖြစ်တဲ့ Satoshi Nakamoto ကတော့လူမတိတူမတိဘဝနဲ့ပဲနေနေခဲ့ပါတယ်။2016ခုနှစ် April 26ရက်နေ့မှာတော့ Satoshi Nakamoto ကနေပြီးသူ့ရဲ့နောက်ဆုံး email ကိုပို့ခဲ့ပြီးအဲ့ဒီချိန်ကစပြီးတော့သူ့ကိုလည်းထပ်ပြီးရှာလို့မတွေ့တော့ပါဘူး။Satoshi Nakamoto ရဲ့ Digital Wallet File မှာအခုတက်ထိ2.0ဆိုင်ထားတဲ့ Bitcoin ပေါင်းတတန်းတောင်ရှိနေပါတယ်။ဒါကြောင့်အခုလက်ရှိ Bitcoin တန်ကြီး$5,000ကျော်နဲ့တာတွက်လိုက်ရင်တော့ Satoshi Nakamoto ကလည်းအရန်ကိုချမ်းသာတဲ့ Billionaire တစ်ယောက်ဖြစ်နေပါပြီ။ Satoshi Nakamoto ပြောက်ွယ်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးလူပြောများလာခဲ့တယ်လို့အမျိုးမျိုးထင်ကြေးပေးနေကြတူတွေလည်းအများကြီးရှိကြပါတယ်။အဲ့ဒီတော့ Bitcoin တီထောင်သူ Satoshi Nakamoto ဆိုတာကဘယ်သူလဲ။သူကဘာဖြစ်လို့လူမတိတူမတိပျောက်ကွယ်သွားခဲ့ရတာလဲဒါတို့နဲ့ပတ်သက်ပြီးတော့လဲ Bitcoin တီထောင်သူ Satoshi Nakamoto ပျောက်ကွယ်သွားခဲ့ရတဲ့အကြောင်းတွေကိုနောက်ပိုင်းဗီဒီယိုတွေမှာကျွန်တော်တို့တူတူဆက်ပြီးကြည့်ကြမှာပဲဖြစ်ပါတယ်ဗီဒီယိုတဘောကြရဆိုရင်ဒီထက်ပိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအတွက်ပိုင်း sharing ကို subscribe လေးလောက်တာပြဖို့လဲမမေ့ပါနဲ့နော်အဆုံးတစ်ချက်ပေးတာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ပိုင်း sharing ကကိုပိုင်ပါနောက်တစ်ပတ်မှာတက်တွေ့ကြရအောင်နော်တတ